အားလုံးပဲမင်္ဂလာပါအခုတစ်ခါမျှဝေမှာကတော့ကွန်ပျူတာတစ်လုံးကိုဘယ်လိုတိစောက်ထားသလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်ပထမအဦးဆုံးအစိတ်ပိုင်းကတော့ CPU လို့ခေါ်တဲ့ Central Processing Unit ဖြစ်ပါတယ်သူ့ကိုကွန်ပျူတာတစ်လုံးရဲ့အုံနောက်လို့ခေါ်ရမှာပါ program တွေရဲ့ညွှန်ကြားချက်တွေကိုလိုက်ပါလုပ်ဆောင်တဲ့အရာဖြစ်ပါတယ်သူ့ရဲ့အဓိကတာဝန်ကတော့တွက်ချက်မှုနဲ့ data စီးဆင်းမှုတို့ကိုဆောင်ရွက်ရတာဖြစ်ပါတယ် Intel နဲ့ AMD တို့ဟာကမ္ဘာနာမည်အကြီးဆုံး CPU ထုတ်လုပ်သူများဖြစ်ပြီးသူ့အားသာချက်နဲ့သူအလွန်ကောင်းမွန်တဲ့ CPU များကိုထုတ်လုပ်လျက်ရှိပါတယ်အခြေခံအားဖြင့် CPU မှာ Arithmetic Logic Unit ALU Control Unit CU နဲ့ Memory Unit စသဖြင့်အဓိကအပိုင်း၃ပိုင်းပါဝင်ပါတယ်လက်ရှိအချိန်မှာတန်ကြေးအမြင့်ဆုံး CPU ကတော့ AMD ကထုတ်လုပ်ထားတဲ့ Ryzen Threadripper 3990X ဖြစ်ပြီး American Dollar 4000ကျော်ဈေးနှုန်းရှိကမြန်မာကျပ်ငွေနဲ့ဆိုရင်ကျပ်သိန်း160နီးပါးဖြစ်ပါလိမ့်မယ်နောက်ထပ်တစ်ခုကတော့ memory ဖြစ်ပါတယ်သူ့ကို RAM လို့လဲခေါ်ပြီးအရှိကောက်ကတော့ Random Access Memory ဖြစ်ပါတယ်ဒီနေရာမှာလူတော်တော်များများအမှတ်မှားနေတာလေးတစ်ခုကိုရှင်းပြချင်ပါသေးတယ်တချို့က memory ကို storage နဲ့အမှတ်မှားပြီး128 256အစရှိတဲ့ဖုန်းရဲ့ storage လို့ခေါ်တဲ့ capacity ကို memory လို့မှားယွင်းစွာခေါ်ပေါ်သုံးစွဲနေတာကိုလည်းအတွေ့များပါတယ် RAM ကိုအလွယ်အားဖြင့်ဥပမာပေးရရင်လူတစ်ယောက်ရဲ့ IQ နဲ့တူတယ်လို့ထင်ပါတယ်ခေတ်မီလာလေး device တွေရဲ့ specs တွေဟာလည်းတိုးလာသမျှမို့ဒီအထဲမှာ RAM လည်းပါဝင်တာပဲဖြစ်ပါတယ် RAM များခြင်းရဲ့အဓိကအားသာချက်အကျိုးကျေးဇူးကတော့တချို့ထင်နေသလိုကွန်ပျူတာရဲ့အလုပ်လုပ်နိုင်တဲ့ speed ကိုတိုးတက်လာစေခြင်းမဟုတ်ဘဲ multitasking ကိုသာပိုမို support လုပ်ခြင်းဖြစ်ပါတယ် multitasking ဆိုတာကတော့ယခု app လို့ခေါ်တဲ့ program တွေအများကြီးကိုတပြိုင်တည်း run နိုင်ခြင်းဖြစ်ပါတယ်ဥပမာ web browser ဖွင့်ထားရင် media app တစ်ခုခုကနေတခြင်းသားထောင်က Microsoft Word ကဲ့သို့သောရုံးသုံး app ကိုတပြိုင်တည်းအသုံးပြုခြင်းကိုဆိုလိုတာပါဒီလိုအခြေအနေမှာ RAM များလေ multitasking ကိုကောင်းမွန်စွာလုပ်ဆောင်နိုင်လေပဲလို့မှတ်သားမိပါတယ်နောက်ထပ်တစ်ခုကတော့ storage ဖြစ်ပါတယ် storage ဆိုတာကတော့ဖုန်းတွေမှာ128 256အစရှိသဖြင့်လူတွေခေါ်ဝေါ်သုံးစွဲကြတဲ့သတ်မှတ်ချက်ကိုပြောတာဖြစ်ပါတယ် HDD လို့ခေါ်တဲ့ hard disk drive နဲ့ SSD လို့ခေါ်တဲ့ solid state drive တို့ဟာ storage device များဖြစ်ကြပါတယ် hard disk ဆိုတာကတော့ယခင်ကပုံမှန်အသုံးများခဲ့တဲ့ storage device တစ်ခုဖြစ်ပါတယ်သူ့ရဲ့အလုပ်လုပ်ပုံကတော့ head လို့ခေါ်တဲ့ steel အဝိုင်းပြားလေးကိုပင်နဲ့ထောက်ပြီး data အထုတ်အသွင်းလုပ်တာဖြစ်ပါတယ် SSD လို့ခေါ်တဲ့ solid state drive ဟာပုံမှန်ခင်မီတဲ့ data storage device ဖြစ်ပြီးသူကတော့အသေးတက်ဆင်ထားတဲ့ integrated circuit တွေနဲ့အလုပ်လုပ်တာဖြစ်ပါတယ် SSD ဟာ hard disk ထက်ပုံမှန်မြန်ဆန်တဲ့ data storage device လည်းဖြစ်ပါတယ် M.2 တွေဟာလည်း SSD တွေဖြစ်ပါတယ် M.2 တွေအကြောင်းအသေးစိတ်ဗီဒီယိုကိုလည်းကျွန်တော်တို့ channel မှာရှာဖွေကြည့်ရှုနိုင်ပါတယ်ကွန်ပျူတာမှာတက်ဆင်ထားတဲ့ program တွေ game တွေအားလုံးအပြင်ရုပ်ရှင်သီချင်း document အားလုံးဟာလည်း data storage device တွေဖြစ်တဲ့ hard disk တို့မဟုတ် SSD တွေအပေါ်မှာသာအပြည့်အဝနေရာယူတာဖြစ်ပါတယ် memory stick external hard drive external SSD အစရှိတဲ့အရာတွေဟာလည်း data storage device တွေဖြစ်ပါတယ်စက်ရဲ့အပြင်ဘက်ကတက်ဆင်အသုံးပြုရတဲ့အတွက် external လို့ခေါ်တာပါနောက်တစ်ခုကတော့ motherboard ဖြစ်ပါတယ် motherboard ဟာ main target board ဖြစ်ပြီးသူ့နာမည်နဲ့လိုက်ဖက်တဲ့တာဝန်ကိုယူရတာပဲဖြစ်ပါတယ် motherboard ကိုကြည့်မယ်ဆိုရင်မြို့ငယ်လေးတစ်ခုနဲ့တူပါတယ် CPU RAM storage GPU PSU fan cooler unit အစရှိတဲ့ internal component တွေသာမက memory stick external hard disk external SSD အစရှိတဲ့ external component တွေအားလုံးကိုပါ motherboard မှာတွားရောက်ချိတ်ဆက်ရတာဖြစ်ပါတယ်သူဟာပစ္စည်းအားလုံးအတွက် connectivity ကိုထောက်ပံ့ပေးထားတာပဲဖြစ်ပါတယ် MSI Asus Gigabyte တို့ဟာ motherboard ထုတ်လုပ်တဲ့ထိပ်တန်း brand တွေဖြစ်ပါတယ် Gigabyte ကထုတ်လုပ်တဲ့ Z790 Aorus Extreme motherboard ဟာလက်ရှိအချိန်အထိနောက်ဆုံးပေါ် motherboard တစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့ PSU လို့ခေါ်တဲ့ power supply unit ဖြစ်ပါတယ်သူ့ရဲ့တာဝန်ကတော့ကွန်ပျူတာရဲ့ system unit တစ်ခုလုံးကိုသာမကအထက်မှာပြောခဲ့သလို motherboard မှာတွားရောက်ချိတ်ဆက်တဲ့ component တော်တော်များများအတွက် power ကိုပေးတာပဲဖြစ်ပါတယ်ခေတ်တွေပြောင်းလဲလာတာနဲ့အမျှ PSU တို့ဟာလည်း intelligent ပုံမှုရှိလာတာကိုတွေ့ရပါတယ်ဆိုလိုတာကတော့ကွန်ပျူတာရဲ့လှုပ်ဆွဲတဲ့ပုံစံအပေါ်မူတည်ပြီး power ကိုအလျှော့အတင်းလုပ်ပေးတာကိုဆိုလိုတာပါ PSU ကလည်း quality အမျိုးမျိုး
ဈေးအမျိုးမျိုးရှိတာဖြစ်ပြီးကိုသုံးညင်တဲ့ပုံစံအပေါ်မူတည်ကရွေးချယ်ရတာပဲဖြစ်ပါတယ်။ Cooler Master, Corsair တို့ဟာထိပ်တန်း PSU တစ်စိတ်များဖြစ်ပါတယ်။ PSU ဟာလည်းအရေးကြီးတဲ့အစိတ်အပိုင်းဖြစ်ပြီး PSU ရွေးချယ်ရမှာငွေကိုချေတာခြင်းဟာမလုံဆောင်တဲ့အရာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ quality မကောင်းတဲ့ PSU ကိုအသုံးပြုခြင်းဟာ motherboard ကို power ပေးရမှာအားနည်းချက်တွေရှိနိုင်ပြီး motherboard မှတစ်ဆင့်ချိတ်ဆက်ထားတဲ့ component အားလုံးကိုပျက်စီးသွားစေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့် RAM, CPU, storage, GPU တို့ကို quality ကောင်းတာတွေသုံးဖို့နားလည်တယ်ဆိုရင် PSU ကိုရွေးချယ်ရမှာလဲကောင်းမွန်စွာသတိထားဆောင်ရွက်သင့်ပါတယ်။နောက်ထပ်တစ်ခုကတော့ GPU လို့ခေါ်တဲ့ Graphic Processing Unit ဖြစ်ပါတယ်။အများစုသောနောက်ပိုင်း motherboard တွေမှာ GPU တစ်ပါးတည်းပါလာတာဖြစ်ပြီးဒါကို Integrated Graphic Function လို့ခေါ်ပါတယ်။သို့တော့တစ်ပါးတည်းပါလာတဲ့ graphic တို့ဟာအိမ်သုံး၊ကျောင်းသုံး၊ရုံးသုံးအစရှိတဲ့ပုံမှန်အသုံးတွေလောက်ကိုသာအဆင်ပြေစေနိုင်တာဖြစ်ပြီး Video Editing, Gaming အစရှိတဲ့ graphic လို့များတဲ့အသုံးပြုခြင်းတွေအတွက်ကတော့သီးခြား graphic card တွေကိုဝယ်ယူတက်ဆင်အသုံးဆွဲရတာပဲဖြစ်ပါတယ်။အဲ့ဒီသီးခြား GPU တို့ဟာကွန်ပျူတာတစ်လုံးမှာဈေးအကြီးဆုံး component တွေလည်းဖြစ်ပါတယ်။ GPU တို့ရဲ့မူရင်းတာဝန်ကတော့အရုပ်နဲ့ပုံရိပ်တွေကို monitor မှာပေါ်လာအောင်ဆောင်ရွက်ရတာပဲဖြစ်ပါတယ်။သူ့ကို motherboard ပေါ်မှာရှိတဲ့ PCI slot တွေအပေါ်မှာတက်ဆင်ရတာဖြစ်ပါတယ်။ဒါအပြင် performance မြင့်လွန်းတဲ့နောက်ပိုင်း GPU တို့အတွက် power ကို PSU နဲ့ဓာတ်ရိုက်ချိတ်ဆက်ရတာပဲဖြစ်ပါတယ်။ Nvidia နဲ့ AMD တို့ဟာကမ္ဘာထိပ်တန်း GPU brand များဖြစ်ပါတယ်။ Nvidia GeForce RTX 4090ဟာလက်ရှိအချိန်မှာ latest GPU တစ်ခုဖြစ်ပြီးသူ့ရဲ့တန်ကြေးဟာ US ဒေါ်လာ1600ဖြစ်တာကြောင့်လက်ရှိမြန်မာကျပ်ငွေတန်ဖိုးနဲ့ဆိုရင်58သိန်းကျော်ဖြစ်ပါတယ်